သက်တွေအတွက်ဆက်ပြီးတော့ပြောပြသွားမှာဖြစ်ပါတယ်ခင်ဗျာဒီ promotion အစီအစဉ်ကတော့ဒီတော့ holiday တော့အကြိုက်တွေ့စုံမဲ့ promotion အစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်အဲ့တော့ဒါဆိုရင်တော့ R&D Cafe and Restaurant မှာရနိုင်တဲ့ promotion အကြောင်းလေးပြောပြမှာပါ promotion အကြောင်းမပြောခင်မှာ R&D Cafe မှာဘာတွေများရတယ်ဆိုတာလေးကိုလည်း menu လေးအမီလေးပြောချင်ပါတယ်အဲ့တော့အဓိကတော့လူတွေကအစားအသောက်တွေဖြစ်ပါတယ်ထိုင်းနိုင်ငံအစားအသောက်တွေကိုအဓိကရောင်းချပြီးတော့အနောက်တိုင်းပေါ့နော် European ဥရောပအစားအသောက်တွေ Thai food နဲ့ European food fusion ပေါ့ရောစပ်ထားအရသာမျိုးတွေရောင်းချပေးမှာပါအဓိကတော့ရန်တပူ hot pot ပါမယ်ပြီးတဲ့အခါမှာမိမိပုံဖော်နိုင်တဲ့ coffee ဒါ online မှာခက်စားနေပါတယ်နော်ကိုပုံစံလေးကိုကိုကြိုက်တဲ့ဓာတ်ပုံလေးပေးပြီးတော့ပုံဖော်တာမျိုးပါနောက်တစ်ခုကတော့ raindrop cake လေးဖြစ်ပါတယ်နောက်အထူးခြားအားဖြင့်ဆိုလို့ရှိရင်အကျန်းမာရေးလေးလိုက်စားကြရဲဆိုတော့ဒီ healthy menu တွေဆိုပြီးတော့လည်းတတ်လေးရှိပါသေးတယ်နောက်ပြီး jackfruit ice cream ဒါတွေကတော့ဟိုရထားတဲ့အထဲမှာအားလုံးရတယ်နာမည်ကြီးတဲ့ item တွေပေါ့နော်အဲ့တော့ဆိုင်ဖွင့်ချိန်ကဆိုရင်တော့မနေ့9နာရီခွဲကနေပြီးတော့ည10နာရီခွဲထိပါ breakfast လည်းမိတယ် dinner လည်းမိပါတယ်အဲ့တော့ဆိုင်ကိုလာရောက်ပြီးတော့အားပေးဖို့အတွက်မအားဘူးကိုကအိမ်မှာပဲရှိတဲ့နေရာမှာရှိလို့ delivery နဲ့လှမ်းပြီးတော့ပုံဆက်ပေးမှခြင်းနဲ့ဆိုရင် food to you door to door delivery link တို့ကနေပြီးတော့မှာယူနိုင်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ပေါ့နော်ကျွန်တော်အခုအခါမှာဆိုရင်စတင်ပြီးတော့မိတ်ဆက်တဲ့ grand opening ကိုရည်ရွယ်ပြီးတဲ့အခါမှာဆိုရင်ငါးလမှုနဲ့အထက်လာရောက်ပြီးတော့အားပေးတဲ့ customer တွေအတွက်ဆိုလို့ရှိရင်ကျွန်တော် R&D တစ်စိတ်ပါတဲ့ခီးကလေးတွေလက်ဆောင်ပေးနေပါတယ်ခင်ဗျအဲ့တော့ပြောစရာလည်းကောင်းတယ်ပြီးတဲ့အခါမှာဆိုလို့ရှိရင် menu တွေကလည်းကျွန်တော်ဒါဆန်းဆန်းပြပြလေးဒီ trend ဆန်းသက်ထားတာကို operator တွေအနေနဲ့ခန်းစားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကြားနဲ့ဆိုလို့ရှိရင်တော့ပေါ့နော် Thai traditional cuisine နဲ့ပြီးတဲ့အခါမှာဆိုရင် European styles နှစ်ခုကို fusion လုပ်ထားတာတော့ကျွန်တော်အရန်ကိုရှင်းခုံချကောင်းပါတယ်ခင်ဗျအဲ့တော့ကျွန်တော်လိပ်စာကိုလည်းပြပြပေးချင်ပါတယ်လိပ်စာကတော့အမှတ်135အင်းရလန်းနဲ့တမစီဒီလမ်းတော့ဗဟန်းမြို့နယ်ရန်ကုန်မြို့မှာဖွင့်လှစ်ထားရှိရဖြစ်ပါတယ်ခင်ဗျအသေးစိတ်ဆက်သွယ်ပြီးတော့ဖုန်းနဲ့ reservation လုပ်ချင်တယ်ဖြစ်ဖြစ်တောင်းလို့ရှိရင် delivery စနစ်နဲ့အစားအသောက်တွေကိုအိမ်တိုင်းရရောက်မှာယူပြီးတော့စားသုံးလို့လည်းဖြစ်ဖြစ်အဆင်ပြေစေဖို့အတွက်ဖုန်းနံပါတ်ကိုလည်းပြပြပေးချင်ပါတယ်ဖုန်းနံပါတ်ကတော့0942823564နဲ့ပြီးတဲ့အခါမှာ solution 015114118ကိုဆက်သွယ်ပြီးတဲ့အခါမှာကျွန်တော် reservation ပြုလုပ်နိုင်မှာဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်အဲ့တော့